Cái là ba, cái chuyện này thì bây giờ mà cái đó, yang con này số về thì cũng bây giờ mình phải bảo đấy, số về cái bảo đấy số rồi chúng mình mà đi chạy vào nó, thì bao nhiêu quá này bao nhiêu lâu mà chỉ vào, rồi bây giờ số về trong phải bảo đấy, chúng mình cái đó đi remini có đi chạy chạy vào nó, số về cái đó remini không bảo, cái bảo đấy số rồi chúng nó đi con đi ba, specially số về ba, con đi go Play Store mà rồi go về download ra vào đấy, Play Store mà rồi specially ဆိုပြီးရိုက်လိုက်မယ်ဆိုလို့ရှိရင်ဒီပုံလေးနဲ့ပေါ့နော်။ဆိုတော့နာမည်ချိန်သွားပြီ။ကျွန်တော် specially အခုတော့ AI photo and quiz ဆိုပြီးတော့ရိုက်ရှိတယ်ပေါ့နော်။အဲကျွန်တော် Play Store မှာ download ရတယ်။အခုရှိတာကကျွန်တော်တို့ Play Store က download ရှိရင် free version မရဘူးပေါ့နော်။ကောင်ကသူကပတ်စံပေးဝယ်ရှိတယ်။နည်းကြော်ညာရပါတက်တယ်ပေါ့နော်။အခုကျွန်တော်လုပ်ပြမယ့် software လေးကတော့ကျွန်တော်တို့က free version ပါ။ဘယ်လို free version လိုချင်လဲဆိုလို့ရှိရင်ကျွန်တော်စီမှာ Facebook page ကို Facebook page Messenger ကိုလာ download ရရပါတော့။ free version ကဘာကောင်းလဲဆိုတော့ကျွန်တော်တို့ကအခုဘာဖြစ်တာကကျွန်တော်စီကဘာရှင်းဆိုလို့ရှိရင် mobile version ဖြစ်တဲ့အတွက်ဟိုက iOS တွေတော့အဆင်မပြေကြဘူးပေါ့နော်။အဲ့ဒါတွေပဲရမယ်။အဲ့တော့ကျွန်တော်တို့ကဒီကောင်လေးကဘာကောင်းလဲဆိုတော့ pro version ဖြစ်တဲ့အတွက်ဒီ resolution မှာ 2K 4K အထိရရပါတော့။ resolution 4K ရပြီးရင်ကျွန်တော်တို့ခြား animation တွေရမယ် effect တွေရမယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီ software လေးကိုစမ်းသုံးကြည့်လိုက်မယ်။အခုကျွန်တော်တို့အဲ့ software လေးကိုဝင်လိုက်မယ်ပြီးရင်ကျွန်တော်တို့သုံးပြခြင်းနဲ့ပုံဟောင်းတစ်ပုံထည့်မယ်ပေါ့နော်။ Okay ကျွန်တော်တို့ urban နဲ့ကနေပြီးတော့ကျွန်တော်တို့ပုံဟောင်းတစ်ပုံကိုထည့်လိုက်မယ်။ Okay ကျွန်တော်တို့ဒီမှာပေါ့နော်ဒီကောင်ကကြတော့ pro version ကဘာကောင်းလဲဆိုဒီမှာ pro ဒီကောင်ပေါ့နော်ဒီကလေးပုံစံလေးလူကြီးပုံစံလေးချင်းလို့ရပါတော့ပြီးအယောင်ပြောင်းလို့ရမယ်ပိန်နေပါမယ်ပေါ့နော်ပြီးနောက်တစ်ခုကဒီကောင်ဒီ version မှာကြတော့ကျွန်တော်တို့ဒီမှာ save တဲ့အခါပေါ့နော် save တဲ့အခါမှာဒီမှာဟိုတိုက်ဒီကနေပြီးတော့ 4K ထိရရပါတော့ 4K ထိရတယ် Okay ကျွန်တော်တို့ဒါလေးကိုစမ်းလုပ်ကြည့်မယ်ဒီပုံလေးကိုကျွန်တော်ကဒီဘယ်ဘက်အစွန်ဆုံးဟာလေးပါနော် ENHANC ဆိုဟာလေးကိုတစ်ချက်နှိပ်လိုက်မယ် Okay ကျွန်တော်တို့စက္ကန့်20လောက်စောင့်ပေးလိုက်မယ်Okay ကျွန်တော်တို့ဒါဆိုရင် before and after ပေါ့နော် before and after တော့ကိုမိုက်ပါတယ် software ကလုံးဝကြည်ပြီးတော့နော်လုံးဝကြည်ပြီးတော့ဒီမူရင်းရုပ်ကိုမပြတ်စေပဲねပေါ့နော်ဒီတချို့ဟာတွေကကြတော့ဒီကြည်တော့ကြည်တယ်ဒါပေမဲ့ရုပ်ကနည်းနည်းလေးပြောင်းသွားတယ်လို့ထင်ရတယ်ပေါ့နော်ဒီကောင်ကကြတော့လုံးဝတော်တော်ကြီးကိုမူရင်းနဲ့လုံးဝမကွဲဘူးပေါ့နော်လုံးဝ resolution ကတော်တော်ကြီးမိုက်တယ်Okay ဒါကတော့ after ပါနော်ဒီကောင်လေးကတော့ before Okay ရပြီဆိုရင်ကျွန်တော်တို့ကအမှန်ချင်းလေးကိုနေလိုက်မယ်ဒါဆိုရင်ရပြီပေါ့နော်အဲ့မှာကျွန်တော်တို့ဒီမှာ color ပြောင်းခြင်း color နေမယ်ဒီမှာ A ပေါ့နော်အသက်အရွယ်ကိုကျွန်တော်တို့ရွေးလိုက်မယ်ပြီးရင်ဒီမှာ child ကိုရှိမယ်ငယ်တဲ့ပုံစံကြီးရဲ့ပုံစံအသက်ကြီးရဲ့ပုံစံပေါ့နော် Okay အဲ့မှာကျွန်တော်တို့ငယ်တဲ့ပုံလေးကိုတစ်ချက်ထောက်လိုက်မယ်စက္ကန့်20စောင့်ပြီးမယ်ပေါ့နော်So can we just slow down The only thing I'll do is lay here next to you We need to slow down Okay ကျွန်တော်တို့ line နဲ့စမြည်ဖြစ်နေရပါတော့MBT နဲ့သုံးနေရပါကျောင်းကောင်ထဲမှာရောက်နေတော့ကျွန်တော်8 level တက် PG တောင်မတက်တော့ Okay ကျွန်တော်တို့ပုံမှန်ချစ်စရာလေးပါနော်ဒီကနေ့ရောက်ကလေးကိုကလေးပုံစံလေးနဲ့ပို့ပြီးတော့ချစ်စရာခေါင်းလာတယ်ဒါမှကျွန်တော်ဒီကောင်ကိုကြက်တဲ့ဟာဒီမှာပြောင်းလို့ရရပါနော်ကျွန်တော်လည်းပြောင်းမပြတော့ line သိမခေါင်းဘူး
ဒီကောင်လေးကိုကျွန်တော်ကြိုက်တယ်အမှန်ကြီးနှိပ်ပြီးတော့ဆေးလိုက်တော့မယ်โอเคဒီမှာကျွန်တော် frame တွေပါထည့်ခြင်း frame တွေပါပါရပါတော့ frame လေးတွေရှိမယ်frame လေးတွေဒီမှာထည့်လို့ရမယ်ခေထားရတော့တောင်းမယ်ပေါ့နော်โอเคကျွန်တော်ဒီ frame လေးတစ်ခုကိုတောင်းပြီးတော့ထည့်လိုက်မယ်โอเคကျွန်တော်ဒီ frame လေးကိုကြိုက်တယ်ပြီးရင်ကျွန်တော်တို့အမှန်ကြီးကိုနှိပ်စေတော့မယ်ပေါ့နော်ဆိုတော့ခုနကကျွန်တော်ဒီမှာစေရနေမှာဒီမှာတိုင်းရည်ကတော့ auto ပေးရပါတော့ဒီမှာ 2K နဲ့ 4K ရှိကျွန်တော် 2K ကိုရွေးပြီးတော့ export ကိုနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ရန်ကုန်မိုက်တဲ့ဓာတ်ပုံလေးရပါပြီโอเคကျွန်တော်ဒီနေ့ပြပြခဲ့ကတော့ကျွန်တော်တို့ဒီပုံအဟောင်းတွေပေါ့နော်ဝါးနေပုံတွေကိုကျွန်တော်တို့ကြည့်အောင်လုပ်ရမယ့် software လေးပဲဖြစ်ပါတယ်โอเคဗီဒီယိုလေးကအဆင်ပြေဆိုလို့ရှိရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးလုပ်ပြီးကူညီပေးလို့ရပါတယ်ဒီ free version လေးလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Facebook page KCreate Messenger မှာလာပြီးတော့ download ရပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ